ပဲကတော့တီးတဲ့အတိုင်းပဲကိုအိန္ဒိယကကျွန်တော်2019ရက်သူ့ရဲ့ဒီကိုတာသတ်မှတ်ပြီးတော့ဝယ်တဲ့စနစ်ကိုကျင့်သုံးလာခဲ့တော့ကျွန်တော်နိုင်ငံမှာဒါအဓိကပို့နေရလဲအိန္ဒိယကိုပို့နေတာဆိုတော့ကျွန်တော်ပြည်တွင်းဈေးကွက်မှာလဲဒါအိန္ဒိယရဲ့ကရက်တွေကတော့ရိုက်ခတ်လေးရှိတာပေါ့အဲ့တော့အခုနောက်ဆုံးအခြေအနေကတော့ကျွန်တော်ကအိန္ဒိယဘက်ကနေသူ့ရဲ့ကိုတာပမာဏတွေပြုပြင်တာပြောင်းလဲတာတွေအနှစ်လိုက်ထုတ်ပြန်တာတွေလုပ်နေကြတဲ့ဟာမှာတော့ဒီနေ့အခြေအနေကတော့ကျွန်တော်တို့မြင်တာကတော့အခုလက်ရှိအခြေအနေကတော့ကျွန်တော်တို့ကဟိုစဘာပြီးလို့ဘဲစိုက်ထားတဲ့ကာလပေါ့နော်မဘဲဆိုလို့ရှိရင်အများစုစိုက်ပြိုးထားတဲ့ခါမပေါ်သေးတဲ့ဟိုမရိပ်သိမ်းရသေးတဲ့အခြေအနေဖြစ်ပါတယ်ဖြစ်တော့ကြတော့ကျွန်တော်တို့ကတကယ်ဖြည့်ဖြည့်ပေါ်တဲ့ဆိုပါစို့ January February ဒီလိုလမျိုးတွေမှာဟိုဈေးကောင်းရမှာဒါတောင်သူအတွက်ပို့ပြီးတော့အဆင်ပြေမဲ့အခြေအနေရှိပါတယ်ရှိတော့ကြတော့ကျွန်တော်တို့မျှော်လင့်တာကတော့အိန္ဒိယအနေနဲ့ဒီလိုကူတာစနစ်တွေကိုပဲဆက်ပြီးတော့ကျင့်သုံးနေမယ်လို့ကျွန်တော်တို့ယူဆပါတယ်ဒါပေမဲ့ဟိုသူ့ရဲ့လိုအပ်ချက်တွေကလည်းအခုကျွန်တော်ဘေးသတင်းတွေကြားနေရတာတော့လိုအပ်ချက်တွေလည်းရှိနေတယ်သူ့နိုင်ငံရဲ့ထွက်ရှိမှုတွေအခြေအနေနေတော့ကျွန်တော်စီကတော့မဘဲဟိုအဓိကဟိုအိန္ဒိယကိုပို့နေတဲ့ထဲမှာတော့မဘဲနဲ့ပဲစင်ကုန်ကအဓိကကြတာဘူးကြတာဆိုတော့ကြတော့ကျွန်တော်နိုင်ငံအနေနဲ့မဘဲတင်ပို့မှုဒါသူတို့ဘက်ကဟိုကိုတာဟိုအချိန်မီထုတ်ပြန်နေတန်းကြီးပမာဏတွေလည်းဟိုမှာမနစ်ကတဲ့တော့ယော့နေမှာမဟုတ်ဘူးအဲ့လိုဖြစ်တဲ့အခြေအနေကြောင့်ကျွန်တော်တို့ကဒီနေ့မှာလဲထိုက်တဲ့ဈေးနှုန်းနဲ့ဟိုမှာရခင်နစ်ခါတဲ့တော့အခြေအနေပူကောင်းနိုင်မယ်လို့ကျွန်တော်တို့အနေနဲ့မျှော်လင့်ပါတယ်ပမာအတွက်ကတော့ကျွန်တော်ထင်တယ်အခုသူတို့ကြည့်ရတဲ့အလားအလာရတော့ကျွန်တော်မနစ်ကတဲ့တော့အခြေအနေပူကောင်းနိုင်မယ်လို့ကျွန်တော်တို့ကရေပူအားဖြင့်တော့အဲ့လိုမျှော်လင့်ထားတာပေါ့နော်ဒီလိုအခြေအနေဖြစ်ပါတယ်ဒါပေမဲ့ရေရှည်ကတော့သူတို့ကဒီတိုင်းပဲသွားနေပြီးတော့အဓိကပြဿနာကတော့သူကဟိုလူသလူကစားနေတဲ့သဘောမျိုးဟိုကျွန်တော်တို့ကမဖြစ်အောင်ပေါ့နော်ကိုလဲကိုရိုက်သိနေရတဲ့ဈေးရရမယ်သူလဲသူပေးနိုင်တဲ့ဈေးနဲ့ဖြစ်ရမယ်အဲ့လိုမျိုးဝင်းဝင်းပေါ့နှစ်ဖက်လုံးအကျိုးရှိတဲ့အခြေအနေမျိုးကိုကျွန်တော်တို့ကမျှော်လင့်တာပါအဓိကတော့အဲ့လိုဈေးနှုန်းကတော့သူကတော့အများပြန်တော့ချက်ချင်းသတင်းဖြစ်တဲ့ပုံမှာမူတည်ပြီးတော့ဟိုချက်ချင်းလေးဈေးနှုန်းအပြောင်းလဲလေးတွေကတော့ဖြစ်တတ်တဲ့သဘောပါပဲဟိုဒါပေမဲ့ကျွန်တော်တို့ကဟိုရေရှည်သဘောကတော့ဥမာဆိုတော့ပိတ်ခန့်နေပြီဆိုရင်လည်းအားလုံးကတွန်းပြီးတော့ပို့မယ်ဟိုအချိန်လုပြီးတော့လုံးကြတဲ့ခါကျတော့ဥမာတချို့ကရသင်ရတတ်တဲ့ဈေးမရပဲနဲ့ပို့ရတဲ့ခါမျိုးတွေလည်းဖြစ်ခဲ့တာလေကျွန်တော်အတွေ့အကြုံရှိတယ်ပို့ရှိတော့ကြတော့သူတို့ဘက်ကတခုခုခုနပြောသလိုကိုတာပဲသတ်မလိုက်တာပဲဖြစ်ဖြစ်ဟိုဒိတ်လိုင်းတခုခုပေးလိုက်တာပဲဖြစ်ဖြစ်အဲ့လိုမျိုးဖြစ်တိုင်းဈေးနှုန်းမှာတော့လာပြီးတော့ကြဲရိုက်မယ်ရိုက်တဲ့ဟာတွေဒီကျွန်တော်တို့ကသဘောပေါက်ဖို့ကတော့သူတို့ဒီလိုပြောလိုက်လို့ဒီလိုဖြစ်တဲ့ဆိုရင်တကယ်ရေရှည်သွားနိုင်တဲ့အခြေအနေကဘာလဲဆိုတာတော့တောင်သူရောကုန်သည်ရောကြည့်ပြီးတော့ဒါလုတ်သွားပြဘူးလူမှဖြစ်ပါတယ်အဲကျွန်တော်ရေဘူးအပြင်သုံးသက်တာကတော့မနေ့ကလည်းတော့အခြေအနေကောင်းမယ်လို့ကျွန်တော်တို့သုံးသက်မိပါတယ်တောင်သူတွေကလည်းကျွန်တော်ဒီနေ့စိုက်တဲ့ဟာတွေကတော့အခြေအနေကောင်းနေတဲ့အခြေအနေမျိုးလေးပဲကျွန်တော်တို့ကြားနေရုံပဲဖြစ်ပါလေ။နောက်ကအိန္ဒိယဘက်ကအခြေအနေကလည်းပဲကျွန်တော်တို့အခုဆိုရင်ကိုတာသူတို့ထုတ်ပြန်တာဆိုလို့ရှိရင်ဒါမနစ်ကတည်းပို့ပြီးတော့များလာတဲ့ပုံစံမျိုးလေးဖြစ်လာတော့ကြတော့ဟောဘယ်လိုကောင်းမလဲ။တောင်သူတွေအတွက်လည်းတအားဖြစ်ပြီးတော့ကျွန်တော်မျှော်လင့်တာကတော့မနစ်ကတည်းပို့ပြီးတော့အခြေအနေကောင်းမယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်။